ကျမရဲ့နတ်မောင်နဲ့စံကေတာတွေဒီနေ့ကိုရှုတမအမြင်နဲ့တောက်ပနေရဲ့လေဝတ်ချက်ကိုသိကြလားလေပြင်းတိုက်တဲ့မနက်ခင်းမှာပဲဖြစ်ဖြစ်နေ့လည်နေအောင်စီအောင်နဲ့ပူပြင်းနဲ့ညမီးအောင်အောင်မှာပဲဖြစ်ဖြစ်ကျမရဲ့နတ်မောင်တောက်ပတဲ့စံကေတာအမြင်လှပနေရဲ့လေအနဲ့ရောင်စန်းစစ်ကထော်လပတ်ရွက်လို့အစွမ်းထက်လို့သူမရဲ့စံကေတာကိုဒီနေ့ကိုပဒုံးရောင်လို့နတ်မောင်တောက်ပစီပါရယ်နတ်မောင်တောက်ပစီတော့စန်းစစ်